အားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့ Microsoft Office Excel က plain tone တဲ့နည်းလေးဖြစ်ပါတယ်။ Microsoft Office Excel မှာ plain tone မယ်ဆိုလို့ရှိရင်သိရမယ့်အချက်ကတော့ plain tone လေးသိရမယ့်အချက်ကတော့၅ချက်ရှိပါတယ်။ပထမသိရမယ့်အချက်ကတော့ choose မိမိတို့ပြမယ် choose paper size A4 ဆိုတော့ A ပြီးဆက် area ကိုဒီပထမဆုံးမိမိပင်ထုံးမြတ်ဆော်ရဲဆိုင်ကိုတည်ရမှာဖြစ်ပါတယ်ပေပါမာဂျင်လိုင်းဧရိယာမိမိထုံးမဲ့ပေပါပေါ်မှာမာဂျင်လိုင်းဧရိယာကိုသာမန်ပေးရမှာဖြစ်ပါတယ်ဒီပဲကော်လာ within adjustment မိမိပင်ထုံးလိုက်တဲ့အချိန်မှာဒီပဲကော်လာရဲ့အချင်းကျဲကိုညှိပေးရမှာဖြစ်ပါတယ် adjust to between တရားခန်းတို့ကိုဆက်ရခန်းတို့ဒီပဲဧရိယာမိမိပြင်ထုတ်လိုက်တဲ့ table area ထက်ကျော်နေပါက table size ကို scale to short short chop ပြီးတော့ထပ်ပေးရမှာဖြစ်ပါတယ် print area change portrait to landscape မိမိပြင်ထုတ်လိုက်တဲ့ table column area ကိုလို့မပါဝင်လောက်မပါဝင်ဆိုရှင်ကျွန်တော်တို့က portrait ကနေပြီးတော့ landscape ကိုခြေပေးရမှာဖြစ်ပါတယ်အဲ့ဒီစေပဲအကြောင်းရင်းတစ်ချက်ချင်းစီကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော် choose paper size ဆိုတော့ကျွန်တော် A4 size နဲ့ plain ထုတ်ဖို့တိုင်း paper size ကိုရေးပေးမှာဖြစ်ပါတယ်။ကျွန်တော်ပထမဆုံးဒီမှာ paper size ကိုကျွန်တော် size ဒီမှာ home is a layout ဆိုရဒီ layout လေးကိုရေးပြီးတော့ size ကိုနေရာမှာဖြစ်ပါတယ်အဲ့ဒီတော့မှကျွန်တော်က A4 size ကိုရေးလိုက်ပြီးဖြစ်ပါတယ်အဲ့တော့ပြီးရင် paper margin line area ကိုကျွန်တော်ကသတ်မှတ်ပေးရမှာဖြစ်ပါတယ်ကျွန်တော်က page layout ထဲမှာ margin ဆိုတဲ့နေရာမှာကျွန်တော်ကိုယ်တိုင် margin line သတ်မှတ်ဖို့အတွက် custom margin ဆိုတဲ့ဟာရေးလိုက်ရမှာဖြစ်ပါတယ်အဲ့ဒီတော့မှကျွန်တော်တော့ဆက်အသေးဆုံးမှာကျွန်တော်က 0.5 လက်မပေးရမှာဖြစ်ပါတယ်ကျွန်တော်လက်မလည်းကျွန်တော် 0.5 ကျွန်တော်ပေးလဲပါပြီ right မှာလည်းကျွန်တော်က 0.5 ကျွန်တော်ဘော်ဒါအောက်ချင်မှာလည်းကျွန်တော်က 0.5 အခုတော့ကျွန်တော်ပပလဲ 0.5 တော့လက်right button ဆက်အခုတော့ကျွန်တော် 0.5 နဲ့ပေးလိုက်ပြီဖြစ်ပါတယ်ပြင်လေး okay ကျွန်တော်အခု paper margin line area လည်းကျွန်တော်တတ်မှတ်ပြီးပါပြီမိမိ print ထုတ်မဲ့ table area A4 size paper size A4 size ကိုလည်းကျွန်တော်တတ်မှတ်ပြီးဖြစ်ပါတယ်ဒါနောက်တစ်ခုကကျွန်တော် table column width adjustment ဆိုတဲ့ဟာကျွန်တော်ထပ်ရေးပြမှာဖြစ်ပါတယ်ကျွန်တော်ပထမဆုံး find နေပြီးတော့plain ဆိုတာပြလိုက်တဲ့အချိန်မှာကျွန်တော်ထုံးမဲ့ table area အခုတော့အပြီးဝါ column မှာပါလာဖို့ဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ကညှိပေးမှာဖြစ်ပါတယ်တကယ်တမ်းကျရင်ကျွန်တော်တို့ကထွေရမယ့် area a b c d e f g h i j k l m n โอ้ဆိုရဒီ area ဒီကျွန်တော် paint ထုတ်มาဖြစ်ပါတယ် under key plus ဒီ area ကိုလို့ကျွန်တော် paint ထုတ်ရมาဖြစ်ပါတယ်အဲ file ပြီးတော့ကျွန်တော် plain ဆိုတဲ့ဟာနှိမ့်လိုက်တဲ့ချိန်မှာ div area အကုန်လုံးမပါလာဘူးဖြစ်နေပါတယ်အဲ့ဒါကိုကျွန်တော် div area ဒီမှာကိုလို့ပါအောင်အတွက်ဘလို့အဲ့ဒါ comment ကျင်းနေတဲ့ဟာကိုကျွန်တော်ချုပ်ပြင်มาဖြစ်ပါတယ်ဒီ gain table column လေးကိုကျွန်တော်ရသလောက်ကျွန်တော်ချုပ်ပြမှာဖြစ်ပါတယ်ချုပ်လို့မရတော့ဘူးအဲ့ဒီကျွန်တော်နောက်ပြီးတော့ file ကနေရော print ပြန်ပေးလိုက်ပါဖြစ်ပါတယ်အဲ့ဒီမျိုးပေးလိုက်တဲ့အချိန်မှာ table column ကအခုလိုမပါလာသေးပါဘူးအဲ့ဒါကြောင့်ကျွန်တော်ကန
ဒါတစ်ဆက်ကျွန်တော်ကပြောင်းလဲမှာဖြစ်ရွေးရမှာဖြစ်ပါတယ် table color with adjust နေပြီးတဲ့အချိန်မှာမိမိ print ထုတ်မဲ့ area အခုလုံးမပါဝင်လာတဲ့အတွက်ကျွန်တော်တို့ကဘာလို့ရမလဲဆိုရှင် adjust to between 10 again to 20 again to table area ကိုကျွန်တော်တို့ကအချုပ်ချက်ပြန်လုပ်ပေးရမှာဖြစ်ပါတယ်အနည်းဆုံး90ရာခိုင်နှုန်းတိ short chart price ရှိပါတယ်90ရာခိုင်နှုန်းတက် push short လို့မရပါ editor push short မပါကမိမိ table print ထုတ်လိုက်တဲ့အချိန်မှာဆောက်လို့ရအရင်သိပြီးတော့ဖတ်လို့မရအခြေအနေဖြစ်နေတာပါတယ်အဲဒီမျိုးကကျွန်တော်တို့က120ရာခိုင်နှုန်းကို short ရအောင်ဖြစ်ပါတယ်အဲဒါဆိုကျွန်တော်ကဒီကောင်ရာခိုင်နှုန်းကို short ပြတာ paste ရအောင်ကျွန်တော်ဒီအောင်မှာဒီအောင်မှာ paste ရအောင်ဆိုတာရှိပါရဲ့အဲ့ဒီလေးကိုနှိပ်ပြီးတော့ကျွန်တော်ဒီမှာpage tag margin တဲ့ header footer c ဆိုတာရှိတယ်မှာကျွန်တော် page ဆိုတာတဲ့အောင်မှာ against to နေရာမှာကျွန်တော်ကရခိုင်တို့ဘူဆန်ငါရခိုင်တို့ဒီကျွန်တော် short ချလိုက်ပြီးပြပါတယ် okay ပြလိုက်မှာဖြစ်ပါတယ်အဲ့ဒါဆိုရှင်မပါလာသေးပါဘူးကျွန်တော်အဲ့ဒါဆို page set အထိုက်ပြီးတော့နေလိုက်မှာဖြစ်ပါတယ်ကိုဆယ်ရခိုင်တို့ဒီကျွန်တော် short ချပြီးပြဖြစ်ပါတယ် okay ကိုထပ်ပြလိုက်မှာဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်တို့လိုချင်တဲ့အဲ့ဒီ table အကလုံးဒီဟာလေးတွေမပါလာသေးပါဘူးအဲ့ဒီတည်းကွန်လာနဲ့ကုတက်ဂျန်နေတဲ့အတွက်အဲ့ဒီကွန်လာကိုကျွန်တော်အခုလိုပြန်ပါအောင်တဲ့ထိုက်ပြီးတော့လိုရမှာဖြစ်ပါတယ်အဲ့ဒါဆိုရင် adjust to between 10 ရာခိုင်နှုန်းကို90ရာခိုင်နှုန်း table area သာမန်ရေကျွန်တော်တို့ menu print ထုတ်ပဲ area ကိုအခုလိုမပါဝင်လာတဲ့အတွက် plain area ချေ portrait to landscape အနေနဲ့ကျွန်တော်ချေပေးရမှာဖြစ်ပါတယ် portrait ကနေပြီးတော့ landscape ကိုချေရမှာဖြစ်ပါတယ်အခုကျွန်တော်အဲ့ငါနေပြီးတော့ pain ဆိုရကျွန်တော်ပေးလိုက်ပါပြီအဲ့ဒီချိန်မှာဒီ page set ကိုထိုက်ရမှာဖြစ်ပါတယ်အဲ့ဒီ page set အထက်မှာကျွန်တော်တို့က page ဆိုရနေမှာ portrait နဲ့ landscape နဲ့အခုရှိမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ကအရင်က portrait နဲ့ယူပြီးတော့ဒီ area ကို display area table ကိုတာမပေးလိုက်တာဖြစ်ပါတယ်အခုကျွန်တော် landscape နဲ့ယူပြီးတော့ခြေပြီးတော့ပေါ်ပြ okay ပေးလိုက်မှာဖြစ်ပါတယ်အဲ့ဒါဆိုရှင်မိမိထုံမဲ့ area အကုန်လုံးပါလိုက်ဖြစ်ပါတယ်ဒါပေမဲ့ဒီဘက်ကနေဒီဘက် area မြန်မာနေအပေါ်ပြီးတော့ဆိုင်ရဲ့ A4 ဆိုင်ရဲ့ပုံမှာ brand ဖြစ်ပြီးတော့ဂျန်နေတဲ့ကျွန်တော် idea လေးကို brand မဖြစ်ချေပါနဲ့အရင်တော့ကျွန်တော် pixel mask ကို short ချတဲ့ဟာတန်တိုးရမှာဖြစ်ပါနဲ့ကျွန်တော် 90-95 တန်တိုးလိုက်ပြီးဖြစ်ပါတယ်ပြီးရင် okay ပေးလိုက်မယ်ဒါဆိုရှင်ဒီ area နည်းနည်းလေးနည်းလာပြီဖြစ်ပါတယ်ဒါဆိုတရားရခိုင်တို့ကျွန်တော်ပြန်ပေးလိုက်မှာဖြစ်ပါတယ် okay အဲ့ဒါဆိုရှင်ဒီ area လေးက plain area လေးကဒီ area ကျွန်တော်ပပလန် above 05 left 045 bottom 045 right 045ပေးနေတဲ့အတွက်ကျွန်တော်တို့က left နဲ့ right နဲ့ left နဲ့လက်ချင်းမှာ right ဟာ left area နည်းနည်းလေးဖြည့်ပြီးတော့ right area ကျေးဖြစ်နေပါတယ်အဲ့ဒါကြောင့်ကျွန်တော်လက် area တော့ကျွန်တော်ဟိုဟာဖြစ်ချင်းတဲ့အတွက်ဒီ color လေးကိုနည်းနည်းစီနည်းနည်းပြန်ပြီးတော့ချက်ထုတ်လိုက်မှဖြစ်ပါတယ်ဒါဆိုရင်ပြန်နဲ့ပြန်ဆိုပြီးတော့ဒီ color လေးကိုကျွန်တော်တို့ချက်အောင်မှဖြစ်ပါတယ်ဒီ color လေးချက်တဲ့အချိန်မှာကျွန်တော်တို့က view ထားမှာ normal view နဲ့အမြဲတမ်းထပ်ပြရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်က normal view နဲ့ထပ်ပြီးတော့ဒီ color လေးချက်လိုက်ပြီးဒါ file ကနေပြီးတော့ကျွန်တော် print ပေးလိုက်တဲ့အချိန်မှာသူရဲ့ area အံခွဲကျနေတာကိုမြင်ရမှာဖြစ်ပါတယ် CC bar ဘယ်နဲ့မြင်ရလဲဆိုလို့ရှိရင် 1 or 2 ဒါ 1 or 2 2 or 2 CC bar နဲ့မြင်တာနဲ့မြင်ရမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါကိုစာမျက်နှာ CC bar မြင်တာ area ကိုတည်ချင်တယ်ဆိုလို့ရှိရင်ဒီမှာ paper view ကိုကျွန်တော်တို့ကြည့်လိုက်ရင်သိနိုင်ပါတယ်ဒီ paper view ကြည့်လိုက်တဲ့အချိန်မှာဒီမှာ page 1 page 2စသဖြင့်နာမည်နာနဲ့ဖော်ပြပေးတာမြင်ရမှာဖြစ်ပါတယ်ဒီ line သေးသေးလေးကဒီမှာဖော်ပြပေးတာလေဒီ dot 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 line လေးကဒီ US A4 size ရဲ့ print ထုတ်မဲ့ size area size ပဲဖြစ်ပါတယ်ပထမ page 1ဆိုတာပေ1ဆိုတာပထမစာရွက်လေးဖြစ်ပါတယ်ပေ2ဆိုတာဒုတိယစာရွက်လေးဖြစ်ပါတယ်
မိမိပိန်ထုံမြတ်ဆရာရဲ့ဆရာရဲ့ area ကိုပေါ်ပြပေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကအခုပိန်ထုံလိုက်ပြီဖြစ်ပိန်ထုံမှာဖြစ်ပါတယ်ကျွန်တော်တို့ကပရင်တာလေးရွေးရမှာဖြစ်ပါတယ်ကျွန်တော်မှာဒီမှာပရင်တာထုံမဲ့ပရင်တာလေးတွေအများကြီးရှိပါတယ် ID chart editor မှာကျွန်တော်ရေကိုကပရင်တာနဲ့မထုတ်ပြပဲနဲ့ PDF နဲ့ folder နည်းကိုကျွန်တော်ပြပြမှာဖြစ်ပါတယ်ကျွန်တော် DOPDF server ဆိုတဲ့ဟာ PDF folder server လေးတစ်ခုပါအဲဒီကလေးကိုကျွန်တော်ကရေးပြီးတော့ print ထုတ်ပြမှာဖြစ်ပါတယ် PDF server နဲ့သိမှဆိုရှင် PDF file ဖြစ်သိနေသိစီတာဖြစ်ပါတယ်ကျွန်တော်က printer property လေးကိုရေးပြီးတော့ကျွန်တော်တို့ကဒီမှာ A4 size ဖြစ်တဲ့အတွက်ဒီမှာလည်းကျွန်တော် A4 size printer မှာလည်း A4 size ရေးရမှာဖြစ်ပါတယ်ပြီးလျင် OK ပေးပြီးတော့ကျွန်တော် print ဆိုရနေလိုက်ပါပြီပြီးရင်ကျွန်တော်ကသိမ်းမယ့်နေတကူကိုသိစီရမှာဖြစ်ပါတယ် browse ကိုရေးပြီးတော့ကျွန်တော် computer ရဲ့တနေရာမှာကျွန်တော်သိစီလိုက်မှာဖြစ်ပါကျွန်တော်လုပ်ခဲ့တဲ့ဒီမှာသိပြီးတော့ဒီ printer လေးရဲ့ print print EABIE database ဆိုတော့ကျွန်တော်လုပ်ခဲ့တဲ့တိအောင်မှာ print database ဆိုတဲ့နေနဲ့သိလိုက်တာဖြစ်ပါတယ်ကျွန်တော် save ကိုနေလိုက်ပါပြီပြီး OK ကိုပေးလိုက်တာဖြစ်ပါတယ်ကျွန်တော်ရဲ့ folder လုပ်ခဲ့တဲ့တိအောင်မှာသိလိုက်တာဖြစ်ပါတယ်အခုကျွန်တော် PDF file ပြင်ထုတ်လိုက်ပြီဖြစ်ပါတယ် PDF file နဲ့ထုတ်လိုက်တဲ့ဆိုရှင်ဒီ PDF file ကပြန်ပြင်လို့မရတော့ပါဘူးအောင် page 1 or 2 2 or 2ဆိုတာနည်းမျက်နှာရှိပါတယ်ခုကျွန်တော် print ထုတ်လိုက်တဲ့ table လေးကိုကျွန်တော်ပြောင်းมาဖြစ်ပါတယ် commander ဖွင့်လိုက်မယ်လုပ်ခဲ့တဲ့ဒီအောင်မှာကျွန်တော် print table ဆိုတဲ့နေလေးနဲ့ကျွန်တော်သိနေတာဖြစ်ပါတယ်ဒီမှာကျွန်တော်ထုတ်လိုက်တဲ့ table လေးက plain table လေးဖြစ်ပါတယ်ဒီမှာနည်းမျက်နှာဖြင့်ပြလိုက်တာဖြစ်ပါတယ်စီစီပေါ်နည်းမျက်နှာရှိပါတယ် page 1 or 2 2 or 2ဆိုတာနည်းမျက်နှာရှိပါတယ်အခုကျွန်တော် print ထုတ်လိုက်တဲ့ဒီကောင်ကအဖြစ်ရဲ့ area print table ထုတ်လိုက်တဲ့ area ဖြစ်ပါတယ်ဒီ mb ကိုရောင် area print table print မထုတ်တဲ့ area ပဲဖြစ်ပါတယ်နောက်မပြူးနေလိုက်မယ်ဆိုရှင်ကျွန်တော်တို့ပုံမှန်လုပ်နေတဲ့ပုံစံတိုင်းမြင်ရမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြတဲ့အင်္ဂန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်